အလုံးမင်္ဂလာပါကျွန်တော်ခါရာဖြစ်ပါတယ် COVID-19 နဲ့ပတ်သက်ပြီးတော့ဆောင်ရွက်ရှောင်ရွက်လေးတွေကျွန်တော်မျှဝေကြပါခင်ဗျာအခုကျွန်တော်တို့နေထိုင်တဲ့ကမ္ဘာမြေကြီးမှာ COVID-19 ဆိုတဲ့အဆုတ်ရောဂါဒီကမ္ဘာလုံးမှာကူးစက်ပြန့်ပွားလာနေပါပြီကျွန်တော်မြန်မာနိုင်ငံမှာလည်းကူးစက်ခံရတဲ့လူတိုင်းတွေ့ရှိလို့ပါအဲ့တော့ဒီချိန်ကအရင်ဝေးကြည့်ပါခင်ဒီ virus ကကျွန်တော်နေရတဲ့ကူးစက်တဲ့ virus မဟုတ်ပါဘူးတရားတရားထိတွေ့ခြင်းရနေပြီးတော့ကူးစက်တဲ့ virus ဖြစ်ပါတယ်အဲ့တော့ဘေးရောင်ဆိုကင်ွယ်ပြီးတိုင်းမှာလက်ကိုစက်ပြန့်နေစင်ကြီးအောင်စေဖို့ပါ